ဒီလိုချစ်ဖို့ကောင်းတဲ့အမှုဆိုင်လက်လေးကိုဘယ်လိုပြင်ထားလဲဆိုတော့နောက်ကဗီဒီယိုမှာချစ်တဲ့နဲ့တူလိုက်ကြည့်လိုက်အောင်နော်အမှုဆိုင်လက်လေးဖြစ်ပါရဲ့ရှင်ချစ်ဖို့ကောင်းတဲ့အမှုဆိုင်လက်လေးပါရှင်ချစ်တဲ့ရဲ့ကောက်လေးလည်း subscribe လေးလုပ်ကြအောင်နော် like လေးလည်းပြီးကြပါအောင်ရှင် share လုပ်လည်းရတယ်နော်အမှုဆိုင်လက်လေးပါရှင်အရင်ဦးဆုံးပေါ့နော်ချစ်တဲ့ serial လေးလိမ့်မယ်ပြီးတဲ့အခါမှာချစ်တဲ့ primer လေးပေါ့နော်နည်းနည်းလိမ့်လိုက်မယ်ပေါ့နော်ချစ်တဲ့ foundation လေးချလိုက်မယ်ပေါ့နော်foundation လေးမျက်နှာတစ်ပြင်လုံးလိုက်လိမ့်ပါမယ်ပြီးတဲ့မကွန်ဆယ်လာလေးပေါ့နော်ကွန်ဆယ်လာလေးလိမ့်ပါမယ်မျက်လုံးအောက်တွေပေါ့နော်ဖြန့်ချမယ်နော်ကျသိန်းတို့ကမပါနေတယ်ပေါ့တခါရဲပေါ့နော်ပါနေ foundation နဲ့မှတခါရဲပါနေထည့်မယ်နော်ချွတ်သိန်းတော့foundation နဲ့မှတခါရဲပါနေထည့်မယ်နော် foundation နဲ့မှနှာခေါင်းထည့်ရဲမျက်လုံးအောက်တော့မျက်လုံးတော့ရဲမျက်လုံးအောက်လေးရဲပေါ့နော်အဲတခါရဲပါနေလေးထည့်ထားပါတယ်ပေါ့နော်ပြီးတဲ့အခါမှာကျတဲ့တို့ပေါင်နာလေးပေါ့နော်ပေါင်နာလေးပြန်ပြီးလိုက်တိတ်လိုက်မှာပေါ့နော်ညံ့ညက်လေးဖြစ်သွားအောင်လို့eyeshadow စချေကြမယ်ပေါ့နော် eyeshadow လေးချေပါမယ်eyeshadow ပြီးအောက်ကလေးလည်းပေါ့နော်အဲ့ဒီအရောင်လေးတိုင်းပဲအောက်ကိုလည်း eyeshadow အရောင်လေးချေပေးပါမယ်ပြီးတဲ့အခါမှာချွတ်တိုင်းတော့နဲ့အညူလေးပေါ့နော်အောက်ကလေးပြန်ပြီးတော့မျိုးလုံးသားလေးကြွအောင်လို့ထပ်လိုက်တယ်ပေါ့နော်ပြီးတဲ့အခါမှာနောက်တောင်လေးတွေလည်းအဲ့လိုပဲအညူပပလေးပဲပေါ့နော်ထပ်လိုက်တယ်ပေါ့နော်ပြီးတဲ့အခါမှာအထဲထဲပေါ့နော်အဖြူလေးပေါ့နော်လိုင်နာဖြူလေးထည့်ပါမယ်ချွတ်တိုင်း
ပြီးတဲ့အခါမှာစာတိတ်လေးကတ်မယ်ပေါ့နော်ပြချောင်းလည်းထပ်ပြီးစာတိတ်လေးထပ်တက်ပါမယ်အဲ့တော့မျက်လုံးပြူးပြူးလေးနဲ့ကြီးကြီးလေးဖြစ်သွားအောင်လို့ပေါ့နော်ပြီးတဲ့အခါမှာချွတ်သိမ်းတော့မျက်ခုံးမွေးဆွဲမယ်ပေါ့နော်မျက်ခုံးမွေးလေးပင့်တင်လိုက်မယ်ပင့်တင်လို့ပြီးရင်ချွတ်သိမ်းတော့အမှုတ်တန်လေးနဲ့ပေါ့နော်အမှုတ်လေးတွေလိုက်ပြီးတော့ဖြည့်မယ်ပေါ့နော်မုတ်ကလေးတွေလိုက်ဖြည့်မယ်ပေါ့နော်ပြီးတဲ့အခါမှာကုံလေးနည်းနည်းယူပြီးတော့မျက်ခုံးလေးပစ်တင်လိုက်မယ်နော်ဘတ်ပတ်လည်းလိုမျိုးပဲကုံလေးနဲ့ယူမယ်ပင့်တင်လိုက်မယ်နော်ပင့်တင်လို့ပြီးရင်ချွတ်သိမ်းတော့လက်တောင်တူတက်မယ်ပေါ့နော်တောက်တူတက်ပါတယ်ပြတောက်လူတက်တဲ့အခါမှာအရင်ဦးဆုံးကိုတုပ်ပြရနဲ့အနောက်ကလေးတက်မယ်အနောက်လေးတက်ပြီးတော့မှအရှိလေးပေါ့နော်ပြန်ပြီးတော့တက်မယ်ပေါ့နော်နောက်တက်ပြီးတော့မှအရှိပြန်ပြီးတော့ညှိတယ်နော်မတောင်တူတက်လို့ပြီးသွားပြီဆိုတော့အောက်လေးကိုအညိုလေးလိုက်မယ်ပေါ့နော်မျက်လုံးအိမ်လေးကြီးသွားအောင်လို့ပေါ့နော်ပြီးတဲ့အခါမှာချွတ်သိမ်းတော့အပေါ်လေးကိုနည်းနည်းလေးဘလန်းပေးမယ်ပေါ့နော်နည်းနည်းလေးပဲပြီးတဲ့အခါမှာချွတ်သိမ်းတော့ပါနီလေးဆိုမယ်ပေါ့နော်ပါနီလေးနှာခေါင်းထိပ်နဲ့မျက်လုံးအောက်ပေါ့နော်အဲ့နာလေးအဓိကထားပြီးဆိုရဲပေါ့နော်ပါနီကိုမျက်လုံးအောက်ရဲ့နှာခေါင်းထိပ်လေးရဲ့အဓိကထားပြီးဆိုရဲပေါ့နော်ပြီးတဲ့အခါမှာနှာခေါင်းလေးဖို့မယ်ပေါ့နော်ပြီးတဲ့အခါမှာ highlight လေးနည်းနည်းလေးထည့်မယ်ပေါ့နော်နှာခမ်းထိပ်တွေပြီးတဲ့အခါမှာနှာခမ်းနေဆိုးပဲပေါ့နော်နှာခမ်းနေကိုလက်နဲ့ပဲကျိုးသိမြင်အောင်လို့ဆိုးလိုက်တယ်ပေါ့နော်ပြီးဆုံးသွားပါပြီအမွေစိတ်လွတ်လေးရတော့ရှင်ဒီနေ့ရတော့ဒီလောက်ပါပဲเนาะချွတ်တဲ့ရဲ့အကောင့်လေးလည်း follow လေးလုပ်ထားပေးကြအောင်เนาะပြီး subscribe လေးလုပ်ထားပေးကြပါဦးရှင်